ပါဘူးအကမေကပြောအပ်ခတ်ပါတယ်နော်အဲ့လိုပုံမျောမှန်းပြီးတော့လည်းမကြားခဲ့တဲ့နေ့တွေလည်းရှိခဲ့တာပဲဟောအဲ့လိုဆိုတော့ပြောအပ်ခတ်ပါတယ်ကျွန်တော်ကတော့ဟိုအကုန်လုံးဘာလို့ဖြစ်ဖြစ်နိမညာတော့ကညီကိုတွေဘယ်သူညီမညီမတွေကိုပြောညီကိုတွေမောင်နှမတွေဘယ်သူပဲရပြောတာဒါနဲ့သူကကျွန်တော်နဲ့ရန်ကိုနီးကပ်နေတဲ့ညီလေးရတော့အာပြောတာပေါ့ပုံပြီးပြောတာပေါ့ဟုတ်ကဲ့ဟိုအဲ့ဒီပြောတဲ့လေးကျွန်တော်အဆုတူလေးနဲ့ပေါ့နော်တို့အဲ့တော့ကတို့ဝင်းမိသွားတာပေါ့ဒီလိုပဲခရိုင်းလိုက်လို့ပဲပုံမဝင်နေကြတယ်အဲ့လိုအဲ့လိုပါမင်္ဂလာပါဗျာဟုတ်ပါဘူးအဲဒါဒီကလေးကဟိုဒါပရိုဂျက်တာတော့ဒါကိုကိုစမ်းပေါ့နော်ဟိုအဲဒါတိမ်ကနေဒါထုတ်လုပ်တယ်ဒါပါဝင်တာကတော့ကျွန်တော်ဟောကိုတို့ကျွန်တော်အများကြီးပါအဲရှင်ရုံးရယ်မပေါ်ရထားတော့တခြားပညာရှင်တွေအများကြီးပါပါတယ်ဗျာအဲတော့အများတန်းဟိုဟိုလုတ်တဲ့လုတ်ပုံမှာတော့အကောင်းဆုံးပြအောင်တော့ကြိုးစားပါတယ်။ဒါဒီကလည်းဒါကြောင့်ညီကိုလည်းပေါင်းပြီးတော့အကောင်းဆုံးပြအောင်ကြိုးစားပါတယ်လို့ပဲပြောချင်ပါတယ်။အဲခုလိုမျိုးဒါ recover shoe ပထမအဆုံးပြန်တက်ဖြစ်တဲ့ပွဲပေါ့နော်ကျွန်တော်တို့ဆိုတော့ဟိုမီဒီယာတွေနဲ့လည်းဆုံတွေ့ရတယ်။နောက်ကျွန်တော်တို့ဒီမီဒီယာနဲ့တစ်ဆင့်ကျွန်တော်တို့ချစ်တဲ့ပရိသတ်တွေရှိ ው လဲကျွန်တော်တို့အဲစကားလေးတွေကျွန်တော်တို့မျက်နှာလေးတွေမြင်သွားကြမှာတွေ့သွားကြမှာဆိုတော့ပရိသတ်တွေနဲ့ပြန်ပြီးတော့ကျွန်တော်တို့တွေ့ဆုံရတဲ့ပွဲလို့လည်းပြောရမှာပါဟုတ်ကဲ့အဲဒီကားလေးကတော့ဟိုပါပေါ့သူကနည်းနည်းလေးဝါသနာကြီးတာပေါ့နော်ဒါပေမဲ့ပါရမီနည်းတယ်အဲအဲ့ဒီအပေါ်မှာသူကလွဲနေတဲ့အလွဲလေးတွေပေါ့ဟုတ်အဲ့ဒါလေးကြားလာတာပါအဲမနက်ကတော့ကျွန်တော်တို့မစုံနာကြပြီဖြစ်တဲ့အခါမှာကျွန်တော်တို့အိုက်ကားလေးနဲ့ကျွန်တော်တို့ဒါဒုတိယမြောက်အိုက်ကားလေးဒုတိယမြောက်ပြန်ဆုံရပေါ့ဟိုအဓိကတော့ကျွန်တော်ကအများနဲ့လဲညီကိုတွေချစ်ချင်ပဲနေခဲ့ကြတာဆိုတော့ညီကိုတွေပြန်တွေ့ကြတော့ပျော်ရတာပေါ့ဗျာပျော်ပြီးတော့အကောင်းဆုံးဖြစ်အောင်တော့ကျွန်တော်တို့တနက်လောက်ကြည့်အဓိကတော့ဟာတာပါပဲဟာတာပဲဆိုတော့ပြောရမှာပေါ့ဟုတ်ဟုတ်ဒါအခုလည်းအခုဆိုတာပြည့်ရတာပြည့်ရတာနဲ့ဆုံးပြောရတာပြည့်ရတာပြည့်လိုက်တယ်လားဘယ်လိုမျိုးရှိတယ်လဲပြောရပါဦးအဲကျွန်တော်ကတော့ဟိုအကုန်လုံးဘာလို့ဖြစ်ဖြစ်နိမညာတော့ကညီကိုတွေဘယ်သူညီမညီမတွေကိုပြောညီကိုတွေမောင်နှမတွေဘယ်သူပဲရပြောတာဒါနဲ့သူကကျွန်တော်နဲ့ရန်ကိုနီးကပ်နေတဲ့ညီလေးရတော့အာပြောတာပေါ့ပုံပြီးပြောတာပေါ့ဟုတ်ရေကုန်တယ်ပြောပြပါအောင်ပြန်ပြီးအခုမှမရဘူးရေကုန်တယ်လေးပြောပြပါအောင်ပြန်ပြီးရခဲ့တော့လေခလာတယ်လို့ပြောပါရစေဗျာတော့တော့ဘာမှလို့အစီအစဉ်မရှိဘူးဘာမှခလာလဲအဲအိမ်မှာပဲပေါ့ဟုတ်ဒီစက်လေးပြန်ပြီးရစမ်းပြောလိုက်တာလို့အဲအဲ့လိုမျိုးလေးတော့လည်းမရှိပါဘူးအကမေကပြောအပ်ခတ်ပါတယ်နော်အဲ့လိုပုံမျောမှန်းပြီးတော့လည်းမကြားခဲ့တဲ့နှစ်တွေလည်းရှိခဲ့တာပဲ။ဟောအဲ့လိုဆိုတော့ပြောရခက်ပါတယ်။ဟုတ်ကဲ့ဒီဘက်ကလည်းပေါင်းထွက်တာပြောရတယ်။အဲကျင်းရပါတယ်။အဲကားသလိုချင်းတကားလုံးဟိုအစားဆုံးပေါ့နော်။ကျွန်တော်အဲတိုးဆောင်တဲ့နေရာရဲ့အကုန်လုံးလည်းကျင်းရတယ်။နောက်တကားလုံးခြုံကြည့်လို့ရှိရင်လည်းတကားလုံးအကုန်လုံးကောင်းတယ်ပေါ့နော်။အဲတော့တကားလုံး哦โหตาวินជីเลยเลยไปเจอมาบ่ครับอะกางต้องพี่อ่ะจะเสร็จไปจูดมาบ่ครับโหนี่ไม่เคยเสร็จได้อ่ะดิอะกูอะตันนี่ไปเสร็จได้เฉยๆก็สู้ดูนี่แหละบ่โหไอ้ตรงอ่ะกูวิ่งไปแล้วโหเลยตัวดิโลเว้ยคลายแล้วเลยเว้ยประมาณวันนี้จะได้อ่ะไอ้หนูบ่ครับนี่ชมบ่กูนี่เนี่ยก็ไปไล่เลยครับยังหย่อนเล่นท่าล่ะสรุปเกเตียตัวได้เฉยๆมาด่าเปียวด่าบ่ครับไปแต่ใจแม้ยีได้บ่เนาะกากองตะกองโอ้กากองกาအပိပါအလုပ်ပဲဒါကတော့ဒူတော်လေးအစဉ်ပြေမဲ့ကာရကပါပဲရှိပါတယ်နောက်ထပ်လည်းနောက်ထပ်တို့အကောင်းဆုံးပြအောင်ဆက်ပြီးစူးစမ်းပါပါမယ်အပိပါလို့ပဲဆိုချင်တယ်။ဒါနဲ့ပြည်သက်တဲ့အားလုံးကျွန်တော်လည်းလွမ်းနေပါတယ်လို့ပြောပြချင်တာ။ဟုတ်ကဲ့ပါ